တကယ်လို့ဘီဒီယိုကလောက်ကိုင်တဲ့အခါဒါမေးမထွက်ပဲချောကလက်ကိုက်ပြီးခဏခဏသိနေဒီဗီဒီယိုကိုမကြော်ပဲအဆုံးနှစ်ကြီးကိုပြောချင်ပါတယ်ဗီဒီယိုအဆုံးနှစ်ကြီးပြီနော်ကလောက်ကိုင်တဲ့အခါဒါမေးရှိထွက်ပြီးအန်နမီကကိုယ်ဘယ်လိုတကူခံလို့ရတော့မှမဟုတ်ပါဘူးအားလုံးမဲမင်္ဂလာပါဖိုက်ဆိုဖီခင်မရနီပြန်နေကြိုဆိုလိုက်ပါလေဒီနေ့ဗီဒီယိုမှာတော့ကလောက်ကိုဂိုးလာမှာကြောင်းဘလူကစားမ
ရင်ထွက်ပါတယ်ပထမဆုံးအနေနဲ့ cloud ရဲ့ scale ကြီးချောင်းကိုရှင်းပြပါမယ် cloud ပစက်က base attack ပြတိုင်း duster လို့ခေါ်တဲ့ဥပခုံးပေါ်မှာမြောင်လေးတဲ့ base attack လိုက်ပစ်တယ် you know poachy can be a real help here နောက်ပြီးအမြောက်က item စီရရတဲ့ effect တွေအကုန်လုံးရပါတယ်တကယ်လို့ demon hunter ထည့်ရင် demon hunter ပစက်နှစ်ခါရတယ်ရတာကြောင့်လဲ demon hunter ထွက်သွားပြီဆိုရင် cloud က damage အရင်ထွက်တာအဲ့တော့ cloud ကိုင်မယ်ဆိုရင် demon hunter first item အရင်သွားပြီးပါဘာလို့ first item အရင်သွားခိုင်းလဲဆိုတော့ demon hunter မရှိရင် cloud base attack က damage လုံးဝမထွက်ပါဘူး cloud ကတခိုးဆိုတော့ US K1 enemy ရဲ့ movement speed နဲ့ attack speed ကိုခိုးတာ skill 1သုံးနိုင်ရတာပုံစံနဲ့ enemy တွေကို movement speed 30ရာခိုင်နှုန်းနဲ့ attack speed 20ရာခိုင်နှုန်းရှော့ချပြီးသူက movement speed နဲ့ attack speed 900ရာခိုင်နှုန်းရပါလေ enemy တွေကို skill 1သုံးရင် stat 2ခုရပြီးတခြားဟာတွေက stat 2ခုပဲရတယ် Should I go by cross stat က5ဟာတွေစုလို့ရပြီး stat အပြည့်ဆို movement speed နဲ့ attack speed 35ရာခိုင်နှုန်းထိရပါလေ attack speed 35ဆိုတာတော်တော်များတယ်ဝင်းတော့က attack speed နီးပါးကိုရှိတာmovement speed 35ရာခိုင်နှုန်းကလေဖဏနဲ့ before ပါထွက်သွားရင် cloud ကအယမ်းမြန်တယ်အဲ့ဒါကြောင့်လဲ cloud ကဖမ်းရခက်တာအဲ့တော့ cloud ကိုင်ပြီးဖမ်းရခက်ခြင်းရင် skill 1 step မပြတ်အောင်ထိန်းထားနိုင်ဖို့လိုပါတယ်တကယ်လို့ before ပါထွက်သွားပြီဆိုရင် before step ပါထိရမှာပါဒါပေမဲ့ before step က base step ပဲပြည့်ပြည့် skill ပဲတော်တော် step ပြင်ရတော့ကိစ္စမရှိဘူးကိစ္စရှိတာက skill 1 step skill 1 step ထိန်းထားနိုင်မှုဆိုရင် step ကြာချိန်နဲ့အကွာအဝေးကိုကြည့်ရပါမယ်အခုဒီမှာလို့နောက်သွားမဲ့ target ကကိုနဲ့တအားနီးနေရင် skill 1ကိုကြက်တူလို့တုံးပြီး step ထိန်းလို့ရတယ်ဒါပေမဲ့နောက်သွားမဲ့ target ကကိုနဲ့တအားဝေးနေဥပမာလောနဲ့အခုပဲမရှိတဲ့ချိန်ဒီဘက်စီသွားမယ်ဆိုရင်အခုလိုမျိုးခဏဆောင်ပြီးမှ skill 1သုံးပြီးပါ See you later alligator killing spree ခဏမဆောင်မဲ့ skill 1ကိုဖြစ်တော်သုံးလိုက်ရင် skill 1 step ပြတ်သွားရော I won't stop till I win Same for my buddy here legendary အလွယ်ပြောရရင်အရန်ဝေးရဲ့နေရာကြီးသွားတဲ့အခါ skill 1သုံးပြီးချက်ချင်းထွက်သွားပြီပါအဲ့ဒါဆို skill 1 step ကိုကြာကြာထိန်းလို့ရပါတယ်ဒါပေမဲ့ cloud offline ဆောက်မယ်ဆိုရင် early game မှာ skill 1 step 5ခုအပြည့်ကို enemy ချခံနေမှာစုတာပိုကောင်းပါလေမဟုတ်ရင် mana အရန်ကုန်လို့ base ကိုခဏခဏပြင်ရလိမ့်မယ်နောက်ပြီးမိုးတော်အား cloud ကို skill 1 step စုရတာလွယ်ဖို့အတွက် step 10ခုကနေ5ခုပြောင်းပေးရတာအရင် cloud ဆို step 10ခုတိစုရပြီးတက်အပြည့်ဆိုရင်တော့ movement speed နဲ့ attack speed 20ရာခိုင်နှုန်းပဲရပါလေ။နောက်တစ်ချက်ကမန္တာအရန်ကုန်တဲ့ပြဿနာကိုမန္တာဖနက်ဝယ်ပြီးမဖြေရှင်းပါနဲ့။ဘာလို့လဲဆိုတော့မန္တာဖနက်ထည့်ထားတဲ့အချိန် enemy တွေကကိုယ်လန်လာခဲ့ရင်ကိုယ်မှာ physical defense ရော magic defense ရောမရှိတော့ကိုယ်တေဖို့80ရာခိုင်နှုန်းထိတေးကြတယ်။အဲ့တော့ cloud offline ဆိုရင် enemy ကိုကြည့်ပြီး warrior boost နဲ့ touch ဖို့တခုခုထက်ဆော့ပေးပါ။အခုဒီမှာဆိုလဲ touch ဖို့ထည့်ထားတော့ judo က skill အကုန်လုံးပေးရတော့ဘာမှမဖြစ်တော့ဘူး။ဒါပေမဲ့ judo တို့ feint တို့မိတ်တွေပါရင် touch ဖို့နဲ့တင်မလုံလောက်ပါဘူး။အတနာရှိပါတောတင်ပါလေမန္နာရန်ကုန်နဲ့ပြဿနာကြအာတိကိတ်မှာ skill 1သုံးတာနည်းနည်း short ပြီး support emblem နဲ့ဆော့လိုက်ပါအဲ့ဒါဆိုရပါပြီ skill 1သုံးတာကိုဘယ်အချိန်မှာ short တင်တာလဲဆိုတော့အခုလိုမျိုး skill 1 step အတွက်ခဏမဆောင်မဲ့ step အပြတ်ခံလိုက်ပါပြီးရင် minion လာတာပြန်ဆောင်ပြီး minion 3ခေါက်လုံးနဲ့ enemy ကိုထိအောင်တိချသုံးလိုက်ပါအဲ့ဒါဆို skill 1 step 5ခုအပြည့်တန်းရတယ်ဒီနေရာမှာအရင်တော့ cloud ဆိုခဏဆောင်ပြီးအခု minion ကို skill 1သုံးပြီးရင်ဒီဘက်ကို skill 1ထပ်သုံးပြီး step ထိရမှာပါအဲ့ဒါကြောင့်လေအရင်က cloud offline ဆိုရင်မန္တာအရန်ကုန်လို့မန္တာဖနဲ့ထဲဆော့ကြတာအခု cloud ကတော့အရင်တော့မဟုတ်တော့ဘူး scale 1တေချာသုံးနိုင်ရင် step အပြည့်တန်းရတယ်နောက်ပြီး cloud scale 1သုံးတဲ့အခါလေ auto aim နဲ့မသုံးဘဲတတ်နိုင်တဲ့လောက် enemy များများထိအောင်တေချာချိန်သုံးပေးပါအဲ့ဒါမှ enemy များများထိပြီး step များများရမှာ cloud scale 2က duster ကိုဝါလေးချလိုက်တာ enemy ကဒီ rate နဲ့ရှိနေရင် base attack ပြစ်ပေးပါရဲ့ That will hate me for this but he looks cute နောက်ပြီး duster ကိုဝါဆိုတဲ့အတိုင်း item စီရ effect တွေအကုန်လုံးကိုရပါလေအဲ့တော့ demon hunter ထည့်တာရင် demon hunter ပတ်စစ်ရတယ် Do you like it here? Skate 2ထပ်သုံးနိုင်ရင်မြောင်းတဲ့နေရာလေးတိုင်းမှာဖြစ်ပါလေ duster ကိုဝါချပြီးနေရာချက်ချင်းနဲ့ရင်နှစ်ခါလဲလို့ရတယ်
အဲ့တော့ကလောက်စကီတူဟာအသွားပြန်လှုပ်လို့ရပါတယ်။ကလောက်ကိုဖမ်းအားခက်အောင်ကစားတက်ချင်ရင်စကီ1နဲ့စကီ2ကိုတေချာသုံးတက်ရပါမယ်။စကီ1ဟာအရှိမပြောခဲ့တဲ့အတိုင်းစတက်ထင်းရတာ။စကီ2ကလက်မြန်မြန်နဲ့အခုလိုသုံးတက်ရမှာပါ။ကလောက်အခုမှစကိုင်နေသူဆိုအဲ့လိုသုံးတက်ဖို့အတွက် practice form မှာလေ့ကျင့်ရပါမယ်။ကဲအဲ့ဒါဆိုစကီ2ကိုလက်မြန်မြန်နဲ့သုံးတက်အောင်ဘယ်လိုလေ့ကျင့်ရမလဲဆိုတာပြောပြပါမယ်။ပထမဆုံးစကီ2ကိုကိုလိုချင်တဲ့နေရာမြန်မြန်ချတက်အောင်လေ့ကျင့်ရပါမယ်။အဲ့လိုလေ့ကျင့်ဖို့အတွက် dummy body ကိုအခုလိုချပြီးသူတို့ဂျားတဲ့ကိုစကေတူလိုက်သုံးကြည့်ပါ Hey Dex I mean back Okay ကိုလိုချင်တဲ့နေရာကိုစကေတူမြန်မြန်ချနိုင်ပြီဆိုရင်စကေတူချပြီးရတဲ့ညောင်းတဲ့နေရာလေးတောင်ချက်ချင်းလုံးနိုင်အောင်ထလေ့ကျင့်ပေးပါစကေတူကိုအခုလိုလေ့ကျင့်နိုင် enemy skill တွေကိုအေးဆေးရှောင်လို့ရပြီ enemy လိုက်လည်းအလိုတကူပြေးလို့ရပါလိမ့် you know problem here နောက်ပြီးကလောက်စကီတူဟာခြုံထဲချလိုက်ရင်ဖြေရှင်းရတဲ့အတွက်ခြုံစစ်တဲ့နေရာမှာလည်းအသုံးဝင်ပါတယ်။နောက်တစ်ချက်ကစကီတူသုံးပြီးထွက်ပြေးတဲ့အချိန်အနောက်ပြန်လာမယ်ဆိုရင်အဲ့ဒီနေရာကိုအရင်ပြန်ကြည့်ပါ။ဘာလို့လဲဆိုတော့တချို့ enemy တွေကကလောက်ပြန်လာမယ်ဆိုတာကိုသိလို့စကီတူနေရာမှာစောင့်နေတတ်တယ်။စကီတူအနားမှာ enemy လုံးဝမရှိဘူးဆိုမှအဲ့ဒီနေရာကိုပြန်သွားပကလောက်အတီမိတ်က3လရှီရနေငယ်ရပြီးအနာအန်နမီတွေကို3စက္ကန့်ထိ physical damage ဇရိုက်ပေးပါလေ။ဒါပေမဲ့အန်နမီ2ယောက်ထိပဲ damage အများဆုံးပေးနိုင်ပြီး2ယောက်ထက်ပိုအားရင် damage တွေခွဲပေးမှာဖြစ်ပါလေ။အဲ့တော့ကလောက်အတီမိတ်သုံးတဲ့အခါအန်နမီ2ယောက်ထဲပေးရပိုကောင်းပါလေ။အန်နမီ2ယောက်ထဲပေးတတ်ဖို့ကလည်းလွယ်လွယ်လေးပါ။ skill 2နဲ့ကို damage ပေးခြင်းနဲ့အန်နမီ2ယောက်ပဲစီသွားပြီးအတီမိတ်3လရုံပါပဲ။ဒါပေမဲ့အတီမိတ်သုံးတဲ့အခါအခုပြရတဲ့ rain dance နဲ့ channel တယောက်မဝင်အောင်သတိထားပါမယ်။နောက်ပြီး ultimate ကလည်း item စီက effect တွေအကုန်လုံးကိုရတဲ့အပြင် minion တွေကိုတုံးတဲ့အခါ damage 300ရာခိုင်နှုန်းထိတိုးပေးပါတယ်။အဲ့တော့ early game မှာ demon တွေမြန်မြန်ထွက်ဖို့အတွက် ultimate ကိုအခုလို minion ရှင်းဖို့တုံးပေးပါ။ကဲအဲ့ဒါဆို skill 1 skill 2နဲ့ ultimate တွေ့တုံးပြီးပြောပြပါမယ်။ပထမဆုံးအနေနဲ့ skill 1 stat 5ခုပြည့်အောင် skill 1တေချာသုံးလိုက်ပါ။ stat အပြည့်ရပြီဆိုရင် enemy ဘက်မှာ stat ပေးမှတ်ကောင်းနေရှိမရှိအရင်ကြည့်ပါ။မရှိဘူးဆိုရင် skill 2နဲ့ enemy နားခုံပြီး ultimate တုံးလိုက်အောင်ပါပဲ။အခုဒီမှာလို့လင်းအက်တီမိတ်ဖန်စကိုအက်တီမိတ်6အက်တီမိတ်ရှိတဲ့အပြင်နေရည်နဲ့အရန်နီးနေတော့ဝါစကော့စကီတူလည်းရှိတဲ့အတွက်အနောက်ကပဲဘေးစိတ်တက်ပြပါတကယ်လို့အက်တီမိတ်ဝင်သုံးလိုက်ရင်ကိုတန်းသိမှာကလောက်တွေ့ပြီးဟာအခုပြရတဲ့ဘေးနဲ့ဆော့လို့ရပါတယ်ဒါပေမဲ့ထုံးစံအတိုင်းအိုက်တမ်ကိုဘယ်တော့မှပုံတိမထည့်ပါနဲ့အန်နမီဘက်မှာမက်ဂျစ်ဒမီများရင်ဝိုင်ယာဘူးအစားတက်ဖို့နဲ့ဘူးဖို့အစားအတနာရှိသွားပြီးပါအတနာရှိထည့်ရတော့မလောက်သေးရင်ဝေယောနေချာအစားဘူးဖို့သွားပြီးပါတကယ်လို့ NB ဘက်ကအစားစိတ်ဟာကိုယ်ပဲလိုက်အိမ်နေဝေရောနေချာအရင်သွားတင်ပါလေလေကင်းရောက်သွားရင် view 4ပြန်အောင်ပြီး importer ထည့်လို့ရပါလေတခုရှိတာကဝေရောနေချာထည့်တာရင် timing quality ကြောင့်တေချာသုံးနိုင်ဖို့အရေးကြီးပါလေမဟုတ်ရင်ဝေရောနေချာအလကားဖြစ်သွားရောအ
MLA support MLA နဲ့ assassin MLA ကြိုက်တာနဲ့ဆော်လို့ရတယ် support MLA ရဲ့ detail လမ်းဟာ enemy ကို laser gun တစ်ခါဒဏ်မိပေးတိုင်း60ခုရပါတယ်အဲ့တော့ fan ရတာပိုလွယ်တဲ့အတွက်ကျွန်တော်ကတော့ support MLA နဲ့ပဲဆော့စေချင်ပါတယ် battle spell က vengeance inspire နဲ့ဆော့လို့ရပါတယ် vengeance ဆို enemy လာချရတဲ့အခါသူ့ဒဏ်မိပြန်ပေးပြီးကိုကသွေးနည်းနည်းပြန်ရတော့မာတယ်လို့ဖြစ်တယ် inspire နဲ့ဆော့ရင် ultimate သုံးတဲ့အခါသွေးတက်တဲ့အပြင်ဒဏ်မိပို့ထွက်တယ်ကျွန်တော်ကတော့ vengeance နဲ့ဆော့ရတာပိုသဘောကျတယ် okay အဲ့တော့ဆိုကလောက်နဲ့ solo rank ကစားလိုက်ရအောင် Your team is banning. Mass man ကို first pick မျိုးသိင်ဦးဒါပေမဲ့ကျွန်တော်က public နဲ့ mass man ပြန်လူရအောင်ဆိုလို့ first pick rider ကလောက် first pick rider တော့ enemy ကကလောက်ကို counter မဲ့ hero ကြီးထုတ်ကုန်ရောဒါပေမဲ့ဘာမှမဖြစ်ဘူး hero drop ကိုကြည့်လိုက်တဲ့အခါဒီဘွယ်ကနိုင်မှာအဲ့တော့ကျွန်တော်ကဒီဘွယ်အပြင်တခြား rank ဘွယ်တွေနဲ့ classic မှာမြန်မာ number 1 higher ဘူစာနဲ့တွေ့ခဲ့တဲ့ဘွယ်တွေဟာဘလိုတီးတဲ့အချက်တွေပြောပြပါမယ်ကလောက်ကင်တဲ့အခါ skill 1D ကထားယူပါအရှိမပြောခဲ့တဲ့အတိုင်း scale 1ကို enemy ထိအောင်များများသုံးမိပြီးအခုလိုမျိုး base attack လိုက်ပြပါဘာလို့လဲဆိုတော့ cloud scale 1က attack speed တော်တော်တိုးပြီးတော့ enemy က inspire မပါရင်တော့ကိုနိုင်ဖို့80ရာခိုင်နှုန်းတေးကြပါလေတကယ်လို့ enemy က inspire နဲ့ပြန်ခံပြီးရင်ပြေးတာပြီးမဟုတ်ရင်ကိုသေးမှာအခုလို့ယူဒိုကလည်းမတ်မပေါ်နေတယ်။နောက်ပြီးကို့တူရလည်းသူ skill 2 skill 1သုံးလိုက်ရင်တန်းတိမှာ skill combo နဲ့မသိရင်တော့သူ့ရဲ့ magic washing amplan နဲ့တိမှာ။နောက်ပြီး Leslie ကလည်းသူ့နဲ့နဲ့ပဲရှိရဆိုတော့ Leslie ကိုအသေးခံမိရတာအကောင်းဆုံးပဲ။မဟုတ်ရင်ကိုပဲသိပြီးသူမသိွားရင်မတန်တော့ဘူး။ဒီဘွဲရဲ့ကျန်တဲ့ game lead တွေကအရှိမ skill တွေကြောင့်ရှင်တစ်ခါလဲပြလိုက်ပြီဆိုတော့နောက်တစ်ဘွဲစီဆက်သွားလိုက်ရအောင်။လန်စလောကစကေးတူတောင်းပြီးတဲ့အချိန်ဆိုသူ့ကိုလိုက်မိလို့ရတယ်အခုလိုလန်စလောကအနာတအားကတ်လာရင်ထွက်မှတ်ပြီးပဲခံချပါဘာလို့လဲဆိုတော့လန်စလောကအနာတအားကတ်လာရင်သူ့ရဲ့စကေးတူကိုအော်တိုရှောင်ပြီးသားဒီလိုအယ်တီမိတ်တုံးလိုက်ရင်တေးကြတယ်သူပြီးရင်စကေးတူတုံးတော့မှာအဲ့တော့သူ့စကေးတူကိုရှောင်ဖို့ကလောက်စကေးတူနဲ့သူ့အနာကိုတွားလိုက်ရင်မှာပဲဒီဘွဲကျန်တဲ့ game play တရားလေးအရှိမစကေးတွေကြောင်းရှင်တခါလေးပြလိုက်ပြီဆိုတော့မြန်မာနံပါတ်1 high ဘူစာဘွဲစီဆက်သွားလိုက်ရအောင် Sometimes I wonder what's it like to have a big family ခုနက Moscow skate 2သုံးတာတော့နည်းအနာကပ်ပြီး base attack ပြလဲကိစ္စမရှိဘူးဒါပေမဲ့သူ base attack ပြ skate 2ပြရမယ်ဆိုတာသိတော့သူ့စီကိုနည်းနည်းဆက်သွားရတာသွားတဲ့အခါလေးတက်တက်မသွားပါနဲ့တက်တက်သွားရင်အနောက်ကနေရနဲ့ကတ်နိုင်တယ်အဲ့တော့ဘေးကိုသွားလိုက်ပါထင်းတဲ့အတိုင်းသူ skate 2နဲ့ပြစ်ပါလေရောကလောက်ကင်ပြီးလမ်းတက်ရှင်းချင်းရင်အခုလို skate 2သုံးပြီးသွားပြီးပါအဲ့တော့မှ enemy လာခဲ့ရင်အလိုတကူပြန်ပြီးလို့ရမှာလင်းရ ultimate မရှိရင်သုံးစားမရတော့သွားပြန်ပြီးလို့ရတယ်ဒါပေမဲ့ Moscow ရောက်လာပြီဆိုတော့ပြန်ပြီးလိုက်တာပိုကောင်းပါလေအခုလို့ရင်နောက်လိုက်တဲ့အခါသတိထားပါskate 2နဲ့အနောက်ပြန်လာပြီး ultimate သုံးတက်တယ်ကျွန်တော်လဲအဲ့ဒါသိနေတော့ skate 2နဲ့အမြန်ရှောင်းရတာရင် ultimate က body ကိုပေးမိလိုက်ရောချောင်းတွေးမလန့်ပါနဲ့ body တွင်းနေနေတော့သူ့ပဲအိမ်မှာအဲ့တော့ body နဲ့ခက်ဝဝေးနေပြီး first goal ကိုက်ထားတဲ့ရှင်ကို base တက်ဆက်ပြင်းဦးမှာပဲโอเคบะเรนายวาบิซอโดตัดไล่ยาကျွန်တော်အရှိမပြောခဲ့တဲ့ skate 2 legend ကိုတေချာလှုပ်ထားမယ်ဆိုရင်ခြောင်တို့တို့ကောင်းပြီးအလိုတကူအိမ်လို့မရဘူး base တို့ရမြင်တဲ့အတိုင်းပဲခုနကလောနဲ့ enemy base ကိုတက်တာ battle phase ဝါရယ် enemy လင်းတည်တဲ့အချိန်သူ့ရဲ့ blue bag ကိုသွားစားပါလင်းက blue bag မရှိရင်ဘာမှတိတ်လို့မရဘူးနောက်ပြီး enemy က blue bag ရွာလဲကိစ္စမရှိဘူး
အဓိကလင်းမရဟုတ်ပဲလင်းနဲ့ရင်းဆိုလင်းအနောက်ဝဲလိုက်ပါဘာလို့လဲဆိုတော့ enemy hyper တွေဗဒေနိုင်ဖို့ပို့သေးကြတယ်လောနဲ့တက်ပြီးတော်အောင်အုံကြီးချိုးဖို့ဖနှက်ရောင်ပြီးဝင်းတော့ကသွားရည်ဒါနောက်ပြီး importer လည်းရှိတော့ AC ချိုးလို့ရတယ် Okay ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်ရဲ့ cloud guide ဗီဒီယိုကလူလို့ cloud guide နဲ့ကအနိုင်ငယ်အထောက်အကူဖြစ်မယ်လို့မျှော်လင့်ပါတယ်တကယ်လို့ကျွန်တော်ရဲ့ဗီဒီယိုကိုကြိုက်တယ်ဆိုရင်အခုဗီဒီယိုကိုလက်မလေးပြီး share ပေးသားဖို့တောင်းဆိုပါစေ။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လာမယ့်ဗီဒီယိုကြောင့်ပြန်တွေ့လိုက်ရအောင်။